Example sentence. Solve the equation log h base 3 equal to 3 minus 2 log 3 base h, where h greater than 0 and h not equal to 1. Solve the equation ဆိုတော့ဒီမှာဆရာတို့ပေးထားတဲ့ equation ကိုရှင်းခိုင်းတာဖြစ်ပါတယ်။ရှင်းတဲ့စီမှာဆရာတို့မသိခင်ဖြစ်တဲ့ h ကိုရှာပေးရမယ်။ကန့်သတ်ချက်အနေနဲ့ကတော့ဒီ h တန်ဖိုးက0သက်ကြီးရမယ်။ပြီးရင် 1 နဲ့ညီလို့မရဘူးဆိုတာကိုပေးထားပါတယ်။ solution အနေနဲ့ဆရာတို့ပထမအဆုံးသူ့ရဲ့ equation ကိုပြန်ရေးလိုက်ပါတယ်။ဒါကြောင့်မလို့ log h base 3 equal to 3 minus 2 into log 3 base h.နောက်တစ်စင်းအနေနဲ့ဆရာတို့ကဘယ်လိုဆက်လုပ်မလဲဆိုရင်ဆရာတို့ဒီဘက်ချက်မှာရှိတဲ့ log 3 base သူ့ကိုဆရာတို့ကပန်းချီသို့ပို့လိုက်မှာဖြစ်တယ်။ဒီနည်းပြောဆရာတို့ပြောင်းပြန်လာလိုက်မှာပေါ့။အဲ့တော့ဆရာတို့မှန်ကန်ကြရတော့ဆရာတို့ဒီ log တစ်ခုဆရာတို့ပြောင်းပြန်လာလို့ရှိရင်ဒီ log base နဲ့ number ကိုလည်းဆရာတို့နေရာချိန်ပြရမှာဖြစ်တယ်။ဒါကြောင့်မလို့ဆရာတို့နောက်တစ်စင်းအနေနဲ့2 into log 3 base 8ကိုဆရာတို့ပြောင်းပြန်လာလိုက်တော့1 by log h base 3ဆိုပြီးဖြစ်သွားမှာဖြစ်ပါတယ်။ဆရာတို့ကနောက်တစ်ဆင့်အနေနဲ့ဆရာတို့ဒီပန်းချီမှာရှိရဲ့ log h base 3ကိုကြည့်အောင်ဆရာတို့စဉ်းစားရမှာဖြစ်တယ်။အဲ့တော့ဆရာတို့ကဘယ်လိုစဉ်းစားမလဲဆိုရင်တော့ဒီ equation ရဲ့နှစ်ဘက်စလုံးကိုဆရာတို့က log h base 3နဲ့မျှောက်မှာဖြစ်တယ်။ဒီဘက်ခြံကိုလည်းဆရာတို့ log h base 3နဲ့မျှောက်မယ်။ဟိုဘက်ခြံကိုလည်းဆရာတို့ log h base 3နဲ့မျှောက်လိုက်မှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့ equation ရဲ့ဘယ်ဘက်မှာတော့ log h base 3နှခါမြတော့ log h base 3 the whole square ဖြစ်မယ်။ဒီဘက်ကျမှာတော့ဆရာတို့ဒီ log h base 3ဟာနှခါမြောက်ပေးရမှာဖြစ်တယ်။အဲ့တော့3ကို log h base 3နဲ့မြတော့3 into log h base 3 minus ဒီမှာကဆရာတို့ log h base 3အပေါ်အောက်ကြည့်သွားတော့2ပဲကျမှာဖြစ်တယ်။ဒါဒီဘက်ကျမှာရရှိတဲ့အဖြစ်တစ်ခုဆိုတော့ဆရာတို့ဟိုဘက်ပို့လိုက်ပါမယ်။အဲ့ဒီတော့log h base 3 the whole square minus 3 into log h base 3 plus 2 equal to 0ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။အဲ့ဒီတော့ဆရာတို့အခုရရှိလာတဲ့ဂိမ်းနံမှာနှစ်ချက်တစ်ချက်ဂိမ်းတွေ quadratic equation ပုံစံဖြစ်နေတဲ့အတွက်ကြောင့်နှစ်ကွင်းခွဲလိုက်ပါတယ်။ခွဲလိုက်တဲ့အခါမှာတော့ဆရာတို့က log h base 3 minus 2 into log h base 3 minus 1 equal to 0ဆိုပြီးတော့ရရှိလာပြီဖြစ်ပါတယ်။အဲ့ဒီကနေပြီးတော့ဆရာတို့ဒီ0ကိုနှစ်ခါပေးညီလိုက်တဲ့အခါမှာတော့ log h base 3 minus 2 equal to 0 or log h base 3 minus 1 equal to 0 2 ကဟိုဘက်ကိုဆရာတို့ရွှေ့တယ်အဲ့တော့ log h base 3 equal to 2 or log h base 3 equal to 1 ရိုးရိုး base ဖြစ်တဲ့3ကဟိုဘက်သွားတော့ log base ဖြစ်တယ်ဒါကြောင့်မို့လို့ဆရာတို့ h equal to 3 power 2 or ဒီဘက်မှာလည်းရိုးရိုးlog base ဖြစ်တဲ့3ကဟိုဘက်သွားတော့ yoyo base ဖြစ်တော့ h square 2 3ဆိုပြီးတော့ဆရာတို့လွှင့်နေတဲ့အဖြစ် h square 2 9နဲ့3ဆိုပြီးရရှိမှာပဲဖြစ်ပါတယ် example 18 solve the equation log h base 3 equal to log h plus 6 base 9အဲ့တော့ဆရာတို့ဒီ equation ကို solve ဖြည့်ရှင်းပေးရမှာဖြစ်တယ်ဆိုလိုတာကဆရာတို့ဒီမှာမသိခင်ဖြစ်တဲ့ h ကိုရှာပေးရမှာဖြစ်တယ်solution နဲ့ ਨੇ ပရမောက်ဆိုဒီ equation ကိုဆရာတို့အရင်ရေးလိုက်တယ်ဆက်လက်ပြီးတော့ဆရာတို့ကဘယ်လိုရှင်းမလဲဆိုရင် chain of base ကိုဆရာတို့ကအသုံးပြုပြီးရှင်းမှာဖြစ်တယ်အဲ့တော့ဆရာတို့ဒီဘက်ခြံမှာရှိတဲ့ log 8 + 6 base 9ကိုဆရာတို့က chain of base သူ့ရဲ့ base ကိုပြောင်းမှာဖြစ်တယ်အဲ့တော့ဆရာတို့ဘယ်လိုပြောင်းမလဲဆိုရင်ပရမောက်ဆိုနေတဲ့ဆရာတို့သူ့မှာပေးထားတဲ့ log base နဲ့ number ကိုပိုင်းကြည့်ပိုင်းကိုခွဲလိုက်တယ်အဲ့တော့အပေါ်မှာက log 8 + 6 ဖြစ်မယ်အမှားတော့ဆရာတို့ log 9ဖြစ်မှာဖြစ်တယ်ပြီးတော့မှဆရာတို့သူ့ရဲ့ log base ဆရာမှာဆရာတို့တူညီတဲ့ base တစ်ခုကိုအစားသွင်းလို့ရတာဖြစ်တယ်အဲ့တော့ဆရာတို့ကဒီမှာဒီဘက်ချက်မှာလဲ base 3မလို့သူ့ဆရာတို့နှစ်ဘက်စလုံးအပေါ်ရအရောကိုဆရာတို့ log base 3ဖြစ်ပြောင်းလိုက်မှာဖြစ်တယ်ဒါကြောင့်မို့ဆရာတို့ log 8 + 6 base 9နေရာမှာ log 8 + 6 base 3 ဘိုင် log 9 base 3ဆိုပြီးဆရာတို့ပြောင်းလိုက်မှာဖြစ်တယ်ပြောင်းပြီးတော့ဆရာတို့ဒီ log 9 base 3ဟိုဘက်သွားတော့မျှောက်ပါဖြစ်တယ်။ပြီးရင်ဆရာတို့ကဘယ်လိုဆက်လုပ်လို့ရတယ်လဲဆိုတော့9ဆိုတာ3 power 2လို့ဆရာတို့ပြောင်းလို့ရပါတယ်။အဲ့တော့ log base နဲ့ number နဲ့တူတော့ power က2ဖြစ်မလို့ဒီနေရာမှာ2ပဲကျန်ပါဖြစ်တယ်။ဒါကြောင့်မို့2 log h base 3 equal to log h + 6 base 3
ပြီးရင်ဆရာတို့ဒီရှေ့မှာရှိတဲ့သူ့ကိုအပေါ်ပို့လိုက်တဲ့အခါမှာ log a square base 3 equal to log a plus a base 3အဲ့တော့ log base ကျင်တူတော့နံပါတ်ကျင်တူပါမယ်။ဒါကြောင့်မလို့ဆရာတို့ကဘယ်လိုရမလဲဆိုရင် a square equal to h plus 6အဲ့တော့ဒီ a plus 6ဒီဘက်လပ်ပို့တော့ a square minus h minus 6 equal to 0ဆိုပြီးရရှိမှာဖြစ်တယ်။ဒါကိုလည်းဆရာတို့ငုံခွဲလိုက်တဲ့အခါမှာ h minus 3 into h plus 2 equal to 0အဲ့တော့0နဲ့2ခါပင်းကြီးရဲ့အဲ့ဒီကနေဆရာတို့ h တန်ဖိုးက3 or a square 2 minus 2ဆိုပြီးတော့ဆရာတို့လိုချင်တဲ့ဖြေတွေကိုရရှိမှာဖြစ်ပါတယ်။ဒါပေမဲ့ဆရာတို့ဒီမှာ3ထားမှာဆရာတို့ logarithm တန်းတွေမှာနံပါတ်မှာဆရာတို့ကဘယ်လောက်ပဲဖြေလို့ရလဲဆိုရင် 0 သက်ကြီးတဲ့ positive number တွေပဲဖြေလို့ရမှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့ h တန်ဖိုး minus 2က impossible ပဲဖြစ်မယ်။ဒါကြောင့်မို့ဆရာတို့ h square 2 3ဆိုပြီးတော့ပဲရရှိမှာဖြစ်ပါတယ်။Exercise 3.4 အနေနဲ့ Exercise number 1အနေနဲ့ If log b base a plus log a square base b equal to 3 find b in terms of a ပေးထားတဲ့ equation ကနေပြီးတော့ဆရာတို့ b တန်ဖိုးရှာပါမယ်အဲ့ဒီ b အပြင်မှာ in terms of a a ပါဝင်သောပုံစံဖြစ်အောင်ရှာပေးရမှာဖြစ်တယ်ဒါကြောင့်မို့ solution အနေနဲ့ပေးထားတဲ့ given base ရဲ့ equation ကိုဆရာရင်ရေးလိုက်တယ်Now this is အနေနဲ့တော့ဆရာတို့ဒီ power မှာရှိရဲ့2ကိုရှေ့ချလိုက်တယ်။ဒါကြောင့်မို့ log b base a plus 2 into log a base b equal to 3။ပြီးဆရာတို့ကဒီ log a base b ကိုဆရာတို့ကပိုင်းကြီးကိုပို့လိုက်ပါမယ်။ပိုင်းကြီးပို့ရင်ဒီ number နဲ့ log base ကိုနေရာပြောင်းပေးရမှာဖြစ်တယ်။ဒါကြောင့်မို့ log b base a plus 2 by log b base a equal to 3ဆိုပြီးဖြစ်သွားမှာဖြစ်တယ်။ဒီမှာတော့ဆရာတို့ကတွက်ရလွယ်ကောင်ဆိုပြီးတော့ဆရာ log b base a ကိုဆရာတို့h လို့တည်လိုက်မှာဖြစ်တယ်။ဒါကြောင့်မို့ log b base a နေရာမှာဆရာတို့ h လို့ရေးလိုက်ပါတယ်။ဒါကြောင့်မို့ h + 2 / h = 3 ဒီပိုင်းကြီးက h ကိုပြောင်းကျင်တော့နှစ်ပတ်စလုံးဆရာတို့ h နဲ့မြောက်မှာဖြစ်တယ်။အဲဒီဘက်ကိုဆရာတို့ h နဲ့မြောက်တော့နှစ်ခါမြောက်တယ်။ h ကို h နဲ့မြောက်တော့ h square 2 / h ကို h နဲ့မြောက်တော့ h / 2ပဲကြံမယ်။ဟိုဘက်ချက်မှာကတော့ h ကို3နဲ့မြောက်တော့ 3h ဖြစ်မှာဖြစ်တယ်။တဖက်ပို့လိုက်တော့ဆရာတို့ဘယ်လိုရမလဲဆိုရင် h square minus 3h plus 2 equal to 0အဲ့တော့ဆရာတို့တောင်းနှစ်ကွန်းခွဲတော့ h square minus 3h plus 2ခွဲတဲ့အခါမှာ h minus 2 into h minus 1 equal to 0အဲ့တော့ h square 2 2 or 1ဆိုပြီးရရှိမှာဖြစ်တယ်အဲ့တော့မှဆရာတို့ h ကိုဆရာတို့ဘာလို့တီးခဲ့လဲ log b ba လို့တီးခဲ့တာမို့လို့ log b ba ပြန်ပြောင်းတယ်နောက်ဆုံးအဆင့်နေတော့ log base ကဟုတ်ပါတော့ UU base ဖြစ်မယ် log base ကဟုတ်ပါတော့ UU base ဖြစ်မယ်ဒါကြောင့်မို့လို့သူ့ရဲ့ b ရဲ့ဖြေတွေမှာတော့ b = a² or b = a ဆိုပြီးရရှိမှာဖြစ်ပါတယ် exercise number 2နေနဲ့ show that number a log h base 4 equal to 2 into log h base 16 number b နေနဲ့ကတော့ log h base b equal to 3 into log h base b power 3 number c အနေနဲ့ log h base 2 equal to 1 plus log 3 base 2 into log h base 6အဲ့တော့ဆရာတို့တွေ့တဲ့အခါမှာဘယ်လိုတွေ့မလဲဆိုရင်ဆရာတို့ဒီဘက် number a အနေနဲ့ဆိုရင်ဆရာတို့ဒီ right hand side ကို left hand side ဖြစ်အောင်ဆရာတို့ပြောင်းมาဖြစ်တယ်ဒါကြောင့်မလို့ဆရာတို့က number a တွေ့ဆိုရင်တော့2 plus log a base 6 ဒီကနေဆရာတို့စတော့မယ်အဲဒီကမှာ16နေရာမှာဆရာတို့ဘာလို့ပြောင်းလိုက်လဲ4 power 2လို့ပြောင်းလိုက်ပါတယ်အဲ့တော့ဒီ log base မှာရှိတဲ့ကဏ္ဍမှာရှိတဲ့ power ကြတော့အရှိချတဲ့ခါမှာပိုင်းကြီးအောက်ကိုပို့ပြအောင်ဖြစ်တယ်ဒီအောက်ပို့ပြအောင်ဖြစ်တယ်ဒါကြောင့်ဆရာတို့ဒီ2ကအောက်ရောက်အဲ့တော့ဆရာတို့2 into 1 by 2 log h base 4ဖြစ်သွားတယ်အဲ့တော့ဆရာတို့2နဲ့2ကြည်တော့ဆရာတို့လိုချင်တဲ့ log a base 4ဆိုပြီးဖြေကိုရရှိပြီဖြစ်ပါတယ်။နံပါတ်ပြီမှာလဲထိုနည်း၎င်းပဲဒီဘက်ချင်အောင်ဆရာတို့စတော့တဲ့အခါမှာတော့ဒီ log base အောက်မှာရှိတဲ့ power ရှေ့ချတဲ့အခါမှာအောက်ကိုရောက်မှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့3 into 1 by 3 into log h base b အဲ့တော့3နဲ့3ကြည်တော့ဆရာတို့လိုချင်တဲ့ log h base b ဆိုပြီးရရှိသွားမှာဖြစ်တယ်။နံပါတ်2ရဲ့ c အနေနဲ့လည်းဆရာတို့ဒီ right hand side ကနေ left hand side ဖြစ်အောင်ပြောင်းမှာဖြစ်လို့တဲ့ကြောင့်ဆရာတို့ right hand side ကမိခွန်းလေးအရင်ရေးလိုက်တယ်
ရေးပြီးတော့မှဆရာတို့ကဘယ်လိုပြောင်းမလဲဆိုရင်ပထမအဆုံးအနေနဲ့1နေရာမှာ1ဆိုတာဆရာတို့ log to base 2လို့ပြောင်းလို့ရပါတယ်။ပြီးရင်ဆရာတို့က log ပေါင်းခြင်းကိုစုတော့ log မျှခြင်းမလို့ဒီနံပါတ်တစ်ခုမျှအောင်မယ်။ဒါကြောင့်မလို့ဆရာတို့ log 2မှာဆိုရင်ဆရာတို့ log 6 base 2ဆိုပြီးရမှာဖြစ်တယ်။ဒါကြောင့်မလို့ log 6 base 2 into log h base 6နောက်ထပ်စနေဆရာဒီ log 6 base 2ကိုပြောင်းမယ်လမ်းတိုင်းအခါမှာဒီနံပါတ်တစ်ခုလည်းပြောင်းမြန်လှန်ပေးရမယ်။ဒါကြောင့်မလို့ log 8 base 6 by log 2 base 6ဖြစ်သွားမှာဖြစ်တယ်။အဲ့တော့ chain of base ရ chain of base ရအမှန်ကန်ကြရဒီတူညီတဲ့ base တစ်ခုဆရာတို့ဖြောက်ပြီးတော့သူ့ကို log တစ်ခုလည်းပြင်အောင်ပြောင်းပြီးရေးလိုက်ရတယ်။အဲ့ဒီခါမှာတော့ဆရာတို့လိုချင်တဲ့ log h base 2ဆိုပြီးတော့လိုချင်တဲ့အဖြေကိုရရှိသွားမှာပဲဖြစ်ပါတယ်။အဲ့ဒီတော့ဆရာရဲ့သင်ခန်းစာကိုဒီမှာပဲရင်နာလိုက်ပါတယ်။နောက်လာမယ့်သင်ခန်းစာတွေမှာလည်းဆက်လက်လေ့လာကြပါလို့အကြံပြုလိုပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကျမ်းမာချမ်းသာကြပါစေ။